48ခုနှစ်မှာအာအိန္ဒိယနိုင်ငံနယူးဒီလီမြို့မှာနော်ဟိုကိုဆိုမြင့်ရဲ့နောက်မတင်ညောင်းရဲ့ပိုးရောင်းရဲ့တို့၃ယောက်ပေါ့တို့ကနေပြီးတော့စားထောင်ခဲ့တာစားထောင်တဲ့အချိန်မှာအာသူတို့မှရှိတာဆိုလို့ဟိုကွန်ပျူတာလက်ပ်တော့လေးတစ်လုံးပဲရှိတာပေါ့ဟုတ်လားအဲ့ဒီအချိန်မှာအင်တာနက်ကစပြီးတော့ခေဥကာလာလို့ပြောလို့ရတာပေါ့နော်ဒါပေမဲ့ website လည်းမရှိသေးဘူးသူကအီးမေးလ်ကနေပြီးတော့အာတရင်ကိုဖြန့်နေအော်စလုတ်တာဘယ်လိုဖြန့်လဲဆိုတော့ဒီတရင်ရဲ့လက်ပ်တော့မှာလက်ပ်တော့ဟိုအိမ်ထဲမှာဟိုကျွန်တော်ဒီမှာဗာလဲဆက်သွယ်ရော့ဟိုစန်တာလေးတွေရှိတယ်လို့လေအဲ့လိုအိမ်ထဲမှာတယ်လီဖုန်းဘူးသ်လေးတွေရှိတယ်အဲ့ဒီကိုယူသွားပြီးတော့အဲကနက်လုပ်ပြီးတော့အင်တာနက်ချိတ်ပို့အဲ့လိုနဲ့စခဲ့တာညာပြန်တော့အဲ့တော့ဒီအိန္ဒိယဘာမာဆက်ဆံရေးနောက်ပြီးတော့ဒီအိန္ဒိယမှာရှိတဲ့နေဒီမြန်မာဒီမိုကရေစီအင်အားစုရဲ့ activities တွေကို activities တွေနဲ့ပတ်သက်တဲ့တည်င်းတွေအဲစသဖြင့်အဲပြင်ပဟာက exercise groups တွေရဲ့ activities တွေတည်င်းတွေပေါ်ဟိုဟာလောက်ဖြစ်ခဲ့ကြတယ်ပေါ့နော်အဲ့ဒီကာလတော့ပြီးတွင်တည်င်းငိုဟို momentfocus လောက်တာမဟုတ်သေးဘူးမလို့ဟုတ်သေးဘူးဆိုတာပြည်တွင်းနဲ့ဆက်သွယ်ရေးနေတာလည်းအဲအားနေနေသေးတဲ့အချိန်ကိုနော်အင်တာနက်အဲဆက်သွယ်ရေးကောင်းလာတဲ့အချိန်တည်းမှာအကာလတစ်ခုရောက်တော့မှပြည်တွင်းသတင်းအဓိကထားတဲ့ရင်ဌာနအနေနဲ့ဖြစ်လာတာဟုတ်ပါတော့ကိုကတော့ဒီပြည်တွင်းမှာပေါ့နော်ရုံးချုပ်ပုံစံမျိုးခုနကတော့သတင်းကြီးကြားနေရောအဲ့ပေါ်ကိုအနေနဲ့ပါများပြောချင်တယ်ဦးဒီပြည်တွင်းမှာရုံချုပ်ရုံခွဲတွေအဲ့လိုရဲ့လို့မဟုတ်ဘူးပြကျွန်တော်တို့ကဘာလဲဆိုတော့ဒီပြည်တွင်းမှာအဲကျွန်တော်မီဒီယာအနေနဲ့လှုပ်ချင်တာတွေလှုပ်ချင်တာတွေရှိတယ်နော်မီဒီယာကဏ္ဍပတ်နဲ့လှုပ်ချင်တယ်အဲ့ဒီမှာဒီမှာဘယ်လောက်လှုပ်လို့ရမလဲနော်အာဆိုရဲပေါ့မူတည်ပြီးတော့မှာကဲပြည်တွင်းမှာအကောင်လုံးလှုပ်လို့ရတယ်ဆိုရင်တော့အာပြည်တွင်းကရုံချုပ်ရလို့ဖြစ်လာတာဟုတ်လားအဲ့လိုမဟုတ်အိန္ဒိယမှာသူကမီဇီမာအိန္ဒိယမှာအာမှတ်ပုံတင်ထားတယ်media company ဟိုလက်ရှိနေနေအကိုတို့ဒီဒီထဲမှာပေါ့ဟောနော်ဒီတမားတစ်ခေါက်ကိုလာတဲ့အချင်းတွေနေအခုတစ်ခေါက်လာအချင်းတွေပေါ့ဒီလာပြီးတော့ဒီဒီမှာလာတဲ့အချင်းတွေကိုပြန်ပြီးတော့ပြောပြပေးပါဦးဟိုလာတာပေါ့ဒီမှာဒီစာပေစီစီနဲ့တွေ့ဖို့တွေပါရောရှိရပါစာပေစီစီရတဲ့ဟိုဟာတက်ဆန်လူကြီးတွေနဲ့အဲတွေ့တယ်တက်ဆန်နဲ့တွေ့တယ်ဒါကပြောတယ်ကျွန်တော်ဘာဖြစ်လို့ဆိုတော့ဟောဆာဗစ်စီစီကကျွန်တော်တို့ဟိုဟိုဒီဒီလောက်ရမယ်အဲဌာနဖြစ်တော့ကျွန်တော်တို့ကတည်င်းဌာနဆိုတော့ပြန်ကြရအောင်ပါเนาะအဲကျွန်တော်ဟိုတွေ့တယ်စကားပြောတယ်ကျွန်တော်တို့ဒီမှာကျွန်တော်တို့ကပါလေအဲအချင်းလေးကိုဟိုလေ့လာတာပေါ့လောက်ပါလေဟိုအဲ့တော့တွေ့ဆုံမှုရအောင်ဟိုကိုလိုအနေနဲ့ဘယ်လိုများဆက်ဆက်လောက်သွားလို့ရှိလဲခုနဒီဟာမပြည့်ပြတ်သေးဘူးဆက်ပြီးလို့ပါเนาะဟိုစကားပြောတော့နေသေးပဲရှိသေးတယ်အဲလှုပ်လို့ရရင်ကျွန်တော်တို့တော့မီဒီယာအနေနဲ့လှုပ်ချင်တာပေါ့အဲလှုပ်လို့ရတယ်ဆိုတဲ့အနေထားမှာကိုလိုအနေနဲ့ဘယ်လိုပေါ့เนาะနေသားနဲ့ကိုစလှုပ်မလဲသူကဘယ်လိုနေသားနဲ့ပြီးမှဆိုဘယ်လိုနေသားနဲ့စခုနအဲ့ဒါတွေကရလက်ပေါ်မှာမူတည်တယ်တွေ့ဆုံဆွေးနွေးဟိုတို့ကြောင့်ဒီဒီအနာပိုင်းတွေကျွန်တော်တို့တွေမကဘူးပေါ့နော်ဒီ stake holders တွေအနာပိုင်းတွေမကဘူး stake holders တွေအကုန်လုံးရဲ့အဲအကုန်လုံးညီနိုင်ချုပ်တွေပြီးတော့မှရိုက်ရလက်ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတာကိုကျွန်တော်တစ်ပတ်ကပြန်စဉ်းစားမှာအဲ့တော့မှရည်ရည်ပြတ်ထွက်လာမှာပေါ့โอเคမြတ်ဟိုလက်ရှိပေါ့နော်ဒီမြန်မာနိုင်ငံရဲ့စာပေပေါ့နော်လွတ်လပ်ခွင့်ကိုအခုအနေနဲ့ဘယ်လိုများတုံ့တက်ချင်တာလဲသာဝေလွတ်လပ်ခွင့်ရလို့ပြောတဲ့ခါကျရင်ဘောင်ကတော့ကျဲတော့ဟိုပြောရရင်ကျဲတော့ကျဲပဲเนาะဒါပေမဲ့ပေးကြတာတစ်ခုကတော့ဟောပြည်ရင်းကြာနေပြီပြည်တွင်းမှာရေးခွင့်နေပိုရလာတာအရင်တော့ကပိတ်ပင်နေတဲ့ဟာတွေဟိုအခုဟောပြခွင့်ရလာကြတာအဲ့ဒါတော့တေးကြပဲနောက်နိုင်ငံရေးသတင်းတွေဟောတော့ထွက်လာခဲ့ကြတာသို့တော်လည်းဆိုဟိုအလုံးစုံလွတ်လပ်သွားပြီလားဆိုတော့လေသာဝေအဲ့လိုတော့လည်းမဟုတ်သေးဘူးเนาะဒါပေမဲ့ကျွန်တော်တို့ကဘာမြင်လဲဆိုတော့ဖြစ်လာနိုင်ပြီ potential ကျော်လေမြင်တဲ့ဒီ direction တခုအဲ့ဒီအတွက်ကြိုတင်ပြင်ဆင်တာဟုတ်ကဲ့များအခုလိုပေါ့နော်ဒီကိုနှစ်ခေါက်လာပြီပေါ့နှစ်လာရင်မှဒီအာနာပိုင်းကြီးရဲ့ပေါ့နော်ဒီထိတွေ့ဆက်ဆံမှုကဘယ်လိုမျိုးရှိတယ်မသိဘူးဘာမှလည်းအခြေအနေတွေသူတို့ကျွန်တော်တို့ဟိုသူတို့ကဆက်ဆံတွေ့ဆက်ဆံနေရတာသင်ကောင်းပါလေသူတို့အနေနဲ့လဲကျွန်တော်ထင်တယ်
အဟိုပြန်ဒီလိုမျိုးပြန်ပြီးတော့လုပ်တဲ့ဟာကို appreciate ဖြစ်တယ်လို့ထင်တယ်เนาะ appreciate ဖြစ်တယ်ဗျာသူတို့ဟိုပုံမလေးလေးရှိတယ်ပြောရဆိုရတာအာသူဘာလို့သူဟိုကိုအရင်ကတိုင်းပြောလို့ရတာပဲဆွေးနွေးလို့ရတာပဲเนาะအခုအနေနဲ့မြန်မာနိုင်ငံအစာပြေစင်အောင်ဘယ်လောက်ကိုအရင်အရင်နဲ့စာရင်တော့တက်သွားပြီလို့တယ်အရင်ကတော့ totalitarian မဟုတ် authoritarian လုံးဝအာဒီပိတ်ဆို့ထားမှုကနေပြီးတော့အခုဟိုဟိုဟောဖွင့်လာပြီးတဲ့ဟာဒီနောက်ပြီးတော့ကျွန်တော်ထင်ပါတယ်ဒီ direction ကစံစာဘုတ်ရဲ့လို့မရှိဟိုကမရှိတော့တဲ့အနေထားကိုရောက်သွားလိမ့်မယ်လို့ထင်တယ်ဒါပေမဲ့ဘယ်တော့ရောက်သွားမယ်ဆိုတော့ဟိုဟိုအနာပိုင်းနေအနေနဲ့ကလည်းခုနပြောတဲ့သူတို့ဟိုတို့တပတ်တည်းတွေမကောက် stake holders တွေအားလုံးရဲ့ဆုံးချိုး about ဆုံးဖြတ်ချက်တွေတွေ့ဆုံမှုဒီပေါ်မှာသွားပြီးတော့ multi-man နဲ့တူတယ်ဟိုဟိုတင်းရ RFA interview မှာပါသွားရပါတော့ဘူးတက်စီကမြန်မာနိုင်ငံ service စီကိုပုတ်ခွဲတာမကြခင်ဖြတ်တော့မယ်လို့ပြောတယ်အခုအနေနဲ့ပေါ်အဲ့လိုသတင်းတွေကကြားသိထားလို့ဒီလိုပြည်တွင်းဝင်မယ်ဆိုပြီးတော့လုတ်ခဲ့ရလားအဲ့လိုမဟုတ်ပါဘူးမဟုတ်ပါဘူးကျွန်တော်ပထမဟိုဟိုဒီသမရအနေနဲ့ဟာလာပြောပြန်လာပါဆိုတော့เนาะကျွန်တော်တို့စဉ်းစားလာနောက်ပြီးတော့ပြည်တွင်းစာနယ်ဇင်းတွေမှာပုံပြီးတော့ space ပါဗျာပိုကျေလာတယ်ဆိုတော့အဲ့ဒီဟာတွေဟိုစိတ်ဝင်လာတာပေါ့ direction တစ်ခုဟိုအဲ့ဒီ reform က direction ကိုသွားနေပြီဆိုတော့ကျွန်တော်တို့မှာမိဘကဒီ reform နဲ့ပတ်သက် speed ပဲမိဘကအဲ့ reform direction ကိုသွားနေတယ်အဲ့ဒီဟာကြောင့်ကျွန်တော်တို့ကပြင်ဆင်မှုလုပ်တာဟောကျွန်တော်တို့လည်းဆုံးဖြတ်လို့ရတာမဟုတ်ဘူးဒီကဘယ်တော့ဖြုတ်ဟိုဖြတ်မှမဖြတ်ဘူးကျွန်တော်တို့အဲ့လိုကြိုတင်ပြီးတဲ့ဟာမျိုးလည်းမရှိဘူးအဲ့ပြောလိုက်တဲ့အပေါ်ကိုယ်အနေနဲ့ဘာကောင်းတာပေါ့ကွာဝါဝါတာဝန်တာတဲ့ကျွန်တော်တို့မူအားဖြင့်ဟဲ့လားကျွန်တော်ဟိုစာနေစင်းသမား journalist ဖြစ်တဲ့အခါကျတော့ဒီ sensor ဘုတ်မရှိတာဘူးဟိုအင်္ဂလာမှာကျုပ်ဆိုလေမရှိရအောင်ဒါပေမဲ့တခုကျွန်တော်တို့ကဟိုဘာဟုတ်ဖြစ်စေလဲဆိုတော့တတင်းတကူကိုတိုင်းလဲစူးစမ်းတာပေါ့ဟဲ့လားဟို responsible journalism ဟိုကျွန်တော်တို့ကိုယ်တိုင် practice လုပ်နိုင်ဖို့စူးစမ်းတယ်နောက်ပြီးတော့အကုန်လုံးအဲ့လိုမျိုးလုပ်နိုင်တယ်ဆိုရင်ကျွန်တော်တို့ဟို state ကလာပြီးတော့ control မလုပ်နဲ့ regulate မလုပ်ဖဲနဲ့ကျွန်တော်တို့ပါကျွန်တော်တို့တော်ဝင်တိမှုတော်ဝင်ခံမှုဆိုတော့ဇာနယ်စင်းဟာကိုပို့တဘောကြတယ်ဟိုကိုဒီဇိုင်းမီဒီယာရေးထဲမှာပေါ့နော်ဟောဒီပြည်ရင်းမှာဒီလိုမျိုးလောက်တာကအရင်ကတော့သူကသတင်းလာယူတခြားမီဒီယာတွေသတင်းလာယူပြီးအဆင်တော့ပဲရှိကိုကပြန်ဒီမှာရုံးဖွင့်တော့တဲ့အနေအထားတီကိုလောက်တယ်ဆိုတော့ကိုမီဒီယာနေနှောင်အောင်စုံနေလည်းပြောလို့ရတာပေါ့နော်အဲ့အနေနဲ့ကိုအနေနဲ့ဗာများပြောခြင်းလဲဒီကျွန်တော်တရင်သမားကတော့ဗျာတရင်ဖြစ်တဲ့နေရာကိုရောက်သွားရောက်ချင်တယ်သွားချင်တယ်เนาะအကုန်လုံးဟိုတရင်သမားတွေရဲ့အကုန်လုံးပေါ့ကျွန်တော်တို့အရင်တော့တယ်လီဖုန်းအင်တာနက်တို့အနေနဲ့လုပ်နေတာနေပြီအခုကိုယ့်ရဲ့ source တောင်မှကိုယ်ဟိုအမြင်တွေ့နေရတယ်ဟလာကိုယ့်ရဲ့ interview ရှင်ကိုဟိုဒီမှာလာပြီးတော့မျောအားဖြင့်တွေ့ရဟာတရင်ဖြစ်တဲ့နေရာကိုဟိုလာနိုင်တာအဲ့ဒီဒီအပြင်ဒီတဲမှာနေမဲ့ရေးလို့ရလာတယ်အနေထားရှိတော့ပြန်လာဒါကိုလုပ်မှာပုံပြီးတော့တဘောကြတော့ကိုအနေနဲ့နောက်ဆုံးအနေနဲ့ဒီမြန်မာနိုင်ငံကြီးဒီပေါ်တော့ဒီကိုဘယ်လိုများတုံ့တက်ချင်တာဒီကို journalist တယောက်အနေနဲ့အာမရှိဖြစ်ပေါ်နေခုနကပြောလို့ဒီ reform ပေါ့ပြောင်းပြောင်းလဲဒီအတွက်ကို direction ကတော့ရှိနေပြီเนาะ direction ကတော့အဲ့ဒီပုံမှာ right track ကိုရောက်နေပြီအရင်ဆုံးအလုံးစုံချုပ်ကင်နေเนาะဟိုတော့တပည့်ကြီးတွေကချုပ်ကင်နေဟာမဟုတ်တော့ဘဲနဲ့ဒီမိုကရေစီစနစ်ကိုဥတီတဲ့လမ်းကြောင်းပေါ်ရောက်တယ်။ဒါပေမဲ့အားနည်းချက်တွေပြောမယ်ဆိုရင်တော့လည်းအများကြီးရှိရပါဗျာ။ဒီဘက်ကလည်းကျွန်တော်တို့ကနှစ်60ပြဿနာကြီးကိုဟိုကျွန်တော်ထင်တယ်ငါဒါကြီးကိုဟိုနေကြီးညချင်းနေပြောင်းသွားဟိုပြောင်းသွားဖို့ဆိုတာတော့ဟိုကျွန်တော်ကတော့မဟုတ်ဘူးအဲ့ဒီလူမျိုးမပြောတတ်ဟိုမထင်ဘူးပေါ့ဗျာဟဟဲ့အဲ့တော့ဒီအမှပြန် infrastructure ပြည်ထနာနေနော်နောက်ပြီးတော့ဒီ mechanism bureaucracy ရန်တရားမှာနောက်နေကြံကြမှုတွေ red tape တွေဟလား corruption တွေနောက်ပြီးတော့ဒီ democratic institution တွေမပေါ်သေးဘဲအားနည်းနေသေးတဲ့ဟာနေက
ါတွေကျွန်တော်ထင်တယ်ဒီ institution တွေအားကောင်းလာတာနဲ့မျှ democracy ရဲ့အမြင့်တွယ်မှုပို့ပြီးတော့ဟာလာအရှင်းတမှုပို့အားကောင်းလာမယ်လို့ထင်တယ်